အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီစနေနေ့မှာကန်တဲ့ပထမဆုံးပွဲအဖြစ် Chelsea နဲ့ Crystal Palace ရဲ့ London Derby ပွဲမှာ Chelsea ကလွယ်ကူကူ၄ဂိုးပြတ်နဲ့နိုင်ခဲ့တယ်ပထမပိုင်းမှာတော့နည်းနည်းခက်ခဲကန်ခဲ့ရပေမဲ့ဒုတိယပိုင်းမှာတော့ Chelsea ကဂိုးတွေအများကြီးသွင်းပြီးနိုင်ခဲ့တာပါဒီပွဲမှာ Chelsea ဘက်က penalty 2ဂိုးရတယ်2ဂိုးစလုံးကို Jorginho ကန်ခဲ့တာပါသူ့အတွက်ဘယ်လိုပြောမလဲသွင်းဂိုးတွေတောက်လျှောက်ရနေတဲ့အချိန်ပေါ့ဒါပေမဲ့ဒီပွဲမှာနည်းနည်းလေးဒီ Chelsea ပြည်သက်တွေကြားထဲမှာစိတ်ကတိကအောက်ဖြစ်စေတဲ့အကြောင်းအရာတစ်ခုဖြစ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ Chelsea ရဲ့ဒုတိယမြောက် penalty ဖြစ်တဲ့ဒီ penalty ကို Tammy Abraham ကကန်ဖို့ဘောလုံးယူလိုက်တဲ့အချိန်ဒီပြည်သက်တွေကတော့ဗျာ Jorginho အနေနဲ့တယောက်ယောက်ကိုပေးကန်သင့်တယ်ပေါ့အထူးသဖြင့်ဂိုးရဖို့ဖိအားတွေများနေတဲ့ဒီ Tammy Abraham တို့ဒီ Kai Havertz တို့ဒါမှမဟုတ်တီမိုဗာနာတို့ကိုပေးကန်တင်တယ်လို့ပြောရတယ်အဲ့ဒီအချိန်မှာ Tammy Abraham ဘောလုံးယူလိုက်တဲ့အချိန်ဒီအသင်းကောင်းဆောင် Cesar Azpilicueta ကယူပြီးတော့လူပြီးတော့ Jorginho ကိုပေးလိုက်တယ်ဆိုတော့ဒီဖြစ်ရမှာ Frank Lampard ကတော့ပွဲပြီးမှသူရှင်းလင်းပြောပြထားတယ်ဆိုတော့ဒီလိုမျိုးဖြစ်ရက်တွေဟာ Chelsea အသင်းမှာမကြာခဏဖြစ်လေဖြစ်တာရှိတယ်ပြီးခဲ့တဲ့ရာသီ Champions League ပြိုင်ပွဲကိုပဲကြည်ယုံ Chelsea ကဘယ်လိုပြောမလဲဒီ Valencia နဲ့ကန်တဲ့အုပ်စုပွဲမှာတကူးကိုမရှိနဲ့သူတို့ရှုံးသွားတယ်ရှုံးသွားတဲ့ပွဲမှာအိမ်ကွင်းမှာကျွန်တော်တို့မှတ်မိလားသူတို့ရှုံးသွားခဲ့တဲ့ပွဲမှာ88မိနစ်မှာရတဲ့ penalty ကို Ross Barkley ကလူပြီးကန်တယ်အဲ့တုန်းက Willian ကကန်ဖို့ရတဲ့အချိန်မှာ Willian ကိုကန်ခွင့်မပေးဘဲနဲ့ Ross Barkley ကန်ခဲ့တဲ့ဖြစ်ရက်ကစားသမားဘဝမှာပဲ Frank Lampard နဲ့ drop ပါလဲဒီလိုမျိုးဖြစ်ခဲ့ဘူးတယ်ဆိုတော့ Chelsea ပြည်သက်တွေအနေနဲ့ဘယ်လိုပြောမလဲဒီလိုမျိုးတွေကိုတော်တော်လေးတော့တွေးကြဘူးမှာပါဆိုတော့ဒီဖြစ်ရက်တွေမှာဘယ်သူမှန်လဲဘယ်သူမှားလဲ Lampard ကတော့ Ross Barkley နဲ့ဖြစ်ရက်တုန်းကတော့သူကBarkley ဘက်မှာကာကွယ်ပြောကြားခဲ့တာရှိသလို Carlo Ancelotti ကိုင်ခဲ့တဲ့ Chelsea အသင်းတုန်းကလည်း drop ပါနဲ့ဖြစ်ရမှာလဲဒီ drop ပါကိုယ်တိုင်ပြန်ပြီးဝန်ခံထားတာတွေရှိတယ်ဆိုတော့ဒီကနေ့ဖြစ်ရမှာ Cesar Azpilicueta ကဒီ Tammy Abraham လက်ထဲကဘောလုံးကိုယူပြီးတော့ penalty ကန်ခွင့်ရတဲ့ Jorginho ကိုပေးလိုက်တယ်ဆိုတော့ဒီနေရာမှာ Lampard ကိုယ်တိုင်အစောကြီးတွေကစီမင်းစီကန်ချထားပြီးသားချိုးပြိတ်သက်တွေကတော့ပြောမှာပေါ့ပေးကန်တင်နေပါဒါမဲ့ rules ဆိုတာ rules ကချထားပြီးသားဒါမှမဟုတ်ရှင်တကယ်လို့များကိုတိုင် Jorginho က hat-trick တွေပါရပြီးလို့ဆိုတော့တကောင် Chelsea က4-5 ဂိုးပြတ်နိုင်နေတဲ့အချိန်ပဲဖြစ်ဖြစ် Jorginho က hat-trick ရထားတဲ့အချိန်မှာတော့၎င်းအပြောင်းလဲဖြစ်နေတဲ့ပေးကောင်းကန်နိုင်နေဒါပေမဲ့ဒီပွဲမတိုင်ခင်မှာရောပွဲအတွင်းမှာရောသူတို့ rules ချထားတာက Chelsea ရဲ့ first choice penalty ကန်ရမယ့်သူက Jorginho ပါနံပါတ်2ကတော့ Willian ပေါ့အရင်တုန်းကတော့အခု Willian မရှိတော့တဲ့အချိန်မှာဘယ်လိုပြောမလဲဘသူကနံပါတ်2လဲတော့မသိဘူးဒါပေမဲ့ကျွန်တော်တို့သိထားတာတော့ဘယ်လိုပြောမလဲ Chelsea အနေနဲ့ Jorginho ကိုပေးကန်ရမယ်ဒါကြောင့်အသင်းကောင်းဆောင် Azpilicueta ကဒီ Tammy Abraham ရှိကနေဘောလုံးဆွဲယူပြီးတော့ Jorginho ကိုပဲပေးလိုက်တယ်ဒီနေရာမှာ Tammy Abraham ကကန်ကျင်တယ်ဆိုတဲ့အကြောင်းကိုတော့ Frank Lampard က BT Sport နဲ့ interview မှာပြောလဲဆိုတော့ Tammy ဟာတကယ့်ကိုစိတ်အားထက်သန်မှုနဲ့ဂိုးသွင်းဖို့အရန်ကြိုးစားတယ်သူကိုယ်တိုင်စိတ်အားပြင်းပြပြီးတော့ကန်ဖို့ကြိုးပမ်းခဲ့တယ်ဆိုတာပြောခဲ့တယ်ဒါပေမဲ့ကျွန်တော်တို့အသင်းမှာအစောကြီးတွေကပွဲမတိုင်ခင်မှာရောပွဲအပြီးမှာရောဒီ dressing room မှာရောအားလုံးသတ်မှတ်ထားတာက penalty ကိုဘယ်သူကန်ရမလဲဆိုတာကိုသတ်မှတ်ထားတာပါဘယ်သူမှကျွန်တော်သတ်မှတ်ထားတဲ့အစဉ်တိုင်းကိုကြော်ပြီးတော့လူကန်လို့မရဘူးနောက်ဆုံးကစားသမားကိုယ်တိုင်သူတို့ပြင်တယောက်ယောက်က hat-trick ရထားပြီးတော့မှ hat-trick ရဖို့အခြေအနေရှိတဲ့အချိန်မှာပေးကန်တာကလွဲရင်ကျန်တာတွေကိုကျွန်တော်အနေနဲ့လုံးဝခွင့်မပြုဘူးလို့ Lampard ကိုယ်တိုင်ဒီ BT Sport နဲ့ interview မှာပြောခဲ့တယ်ဆိုတော့ Chelsea အနေနဲ့ဒီလိုဖြစ်ရက်တွေကိုအရင်ကဖြစ်ခဲ့ဘူးတယ်ပြီးခဲ့တဲ့ Champions League တုန်းက Valencia ကိုသူတို့အိမ်ကွင်းမှာတကူးကိုမရှိနဲ့ရှုံးသွားတဲ့ပွဲမှာမှတ်မရ88မိနစ်မှာရတဲ့ penalty Chelsea ကအချိန်တကူးကိုမရှိနဲ့ရှုံးနေတဲ့အချိန် Rodrigo ရဲ့အခုလက်ရှိ Leeds United မှာကစားတဲ့ Rodrigo ရဲ့သွင်းဂိုးနဲ့ရှုံးနေတဲ့အချိန်မှာဒီ penalty ရလာတဲ့အချိန် Willian ကန်ရမှာကို Ross Barkley ကလူစားဝင်လာပြီးတော့မှအတင်းကြီးလူကန်တဲ့အခါဘယ်လိုပြောမလဲသူအပေါ်ကိုထောင်သွားတယ်အဲ့ penalty မဝင်လို့ Chelsea ကတေးတမမရဘဲနဲ့ရှုံးသွားတဲ့အထိဖြစ်သွားခဲ့တယ်ဆိုတော့အဲ့တုန်းကဖြစ်ရတဲ့ချိန်ဖြစ်ခဲ့တယ်ပွဲပြီးမှ Lampard ကတော့ဘာပြောလဲဆိုတော့ Ross Barkley ဟာ penalty ကန်ခွင့်ရတဲ့သူတယောက်ဖြစ်တယ် penalty ကန်ခွင့်ရတဲ့သူတယောက်ဖြစ်တယ်သူကိုယ်တိုင်သတ်မှတ်ပေးထားတယ်ဆိုပြီးတော့သူက Barkley ဘက်ကနေ cover လုပ်ပြီးပြောသွားခဲ့တာမှတ်မိကြမှာပါတကယ်တမ်းကျတော့ Chelsea ဘက်ကတကယ်တမ်း Willian ကန်ရမယ့်အခြေအနေမှာ Ross Barkley ကအတင်းလူပြီးတော့သူရအောင်ကန်သွားတဲ့အပေါ်ကိုတော့ Lampard ကကာကွယ်တော့ပြောကြားသွားပေမဲ့ Tammy Abraham ဖြစ်ရမှာတော့သူကအသင်းကောင်းဆောင် Azpilicueta ရဲ့ leadership skill
ခေါင်းဆောင်တယောက်လှုပ်တင်လှုပ်ထိုက်တာကိုသူလှုပ်လိုက်တာမှန်ကန်ကြောင်းဒါအပြင် BT Sport မှာဒီပွဲသုံးသက်သူဖြစ်လုပ်နေတဲ့ commentator ဖြစ်လုပ်နေတဲ့ Jermaine Genius ကလည်းဒီတိုင်းပဲ Tammy Abraham ကန်ကျင်တာတော့မှန်ပေမဲ့နီးပြလမ်းပတ်ကိုယ်တိုင်ချမှတ်ထားတဲ့စီကံကိုကစားမတွေနဲ့လိုက်နာသေးကြောင်းတကယ်လို့ဒီဖြစ်ရက်မှာလမ်းပတ်နေနဲ့မမားခဲ့သလိုအသင်းကောင်းဆောင်လုပ်တဲ့ Esquilita ရဲ့လုပ်ရက်လဲမှန်ကန်တယ်လို့သူကထောက်ခံခဲ့တယ်။ Chelsea ကအရင်လက်ရှိလမ်းပတ်ကလည်းဒီလိုမျိုးဖြစ်ရမျိုးဖြစ်ခဲ့မှုတဲ့2010ခုနှစ်တုန်းကကာလိုအန်ချယ်လိုတီအသင်းကနောက်ဆုံးပွဲမှာမန်ချက်စတာယူနိုက်တက်နဲ့သူတို့ကအကျိတ်နဲ့လူနေရတဲ့အချိန်နောက်ဆုံးပွဲမှာဝီဂန်နဲ့သူတို့ကကန်ရတယ်ဟိုဘက်မှာလည်းမန်ချက်စတာယူနိုက်တက်ကကန်ရတဲ့အချိန်ဘယ်သူချန်ပီယံဖြစ်မလဲအချိန်မှာချယ်ဆီကဘယ်လိုပြောမလဲဝီဂန်ကို9ဘီချန်ပီယံဖြစ်သွားတယ်ဆိုတော့အဲ့ပွဲမှာဝီဂန်ကို10ဂိုးပြတ်နိုင်တဲ့အချိန်မှာပထမပိုင်း6မိနစ်မှာနီကလတ်အနက်ကတကူသွင်းပြီးတော့ဒီ32မိနစ်မှာလမ်းပတ်ကြောင်းရတဲ့ပယ်နယ်တီကိုချယ်ဆီပယ်နယ်တီကန်ဝင်ရတယ်အဲ့အချိန်မှာမက်ခီယောထောက်ခံလိုက်ရတယ်တစ်ဖက်မှာရိုနီနဲ့ဒရော့ဘာကဒီဘလိုမဲ့ top goal scorer စုကိုလူနေတဲ့အချိန်မှာ drop bar ကသူအရန်ကန်ခြင်းတယ်သူနဲ့ drop bar နဲ့ကြာမှာအလူနေရလမ်းပတ်နဲ့ drop bar ကြာမှာလူပြီးစကားပြောနေရတဲ့အချိန်မှာကာလိုအန်ချယ်လိုတီကပြောထားပြီးသားမဟုတ်ဘူးလမ်းပတ်ပဲကန်ရမယ်လို့သူဆုံးဖြတ်ထားတဲ့အတွက်လမ်းပတ်ကပဲသူရအောင်ကန်သွားတယ်လမ်းပတ်ဝင်သွားတယ်ပွဲပြီးမှာ drop bar ကိုဒုတိယအကြိမ်ရောက်တဲ့68မိနစ်မှာရောက်နောက်တစ်ကြိမ်ရတဲ့ penalty ကြတော့လမ်းပတ်ကသူ့ကိုပေးကန်လိုက်တယ်နောက် Chelsea ကအဲ့ပွဲမှာပြက်ပြက်သားသား10ဂိုးပြတ်နဲ့9ပြီးတော့2005 2006 2004 2005 2005 2006နောက်ပိုင်းတတိယအကြိမ်မြောက်ပရီးမီးယားလိစုဖလားရတယ်တော့နောက်တစ်ခုကသူတို့တမိုင်းမှာတော့၄ကြိမ်မြောက်အမှတ်ပေးချန်ပီယံစုဖလားကိုရတယ်ဆိုတော့ဒါ goal difference က Chelsea က Manchester United လည်းအများကြီးတာခဲ့သလို hat trick ရတဲ့ drop bar လည်းအဲ့ပြိုင်ပွဲမှာ29ဂိုးနဲ့ top goal scorer ဖြစ်သွားတယ်ဆိုတော့ drop bar ကိုယ်တိုင်ပွဲပြီးမှဝန်ခံခဲ့တာကမှန်တယ်လမ်းပတ်ရဲ့ decision ဟာမှန်တယ်နီးပြကတတ်မှတ်ထားတဲ့ penalty ဘယ်သူကန်ရမလဲဆိုတဲ့ဆုံးဖြတ်ချက်ဟာမှန်ကန်ကြောင်းနဲ့လမ်းပတ်ရဲ့လုပ်ရမှန်ကန်တယ်လို့ပြောခဲ့တယ်ဆိုတော့လမ်းပတ်ကအခုနီးပြဘဝရောက်တဲ့အခါမှာဒီလိုဖြစ်ရမျိုးထက်ကြုံတဲ့အခါမှာသူ့အနေနဲ့ decision ကတော့သူချထားပြီးသားဂျော်ဂျီညိုသားနံပါတ်1 penalty ဟိုတနေ့ကလွဲချော်သည့်တိုင်အောင်ဒီဂျော်ဂျီညိုသားနံပါတ်1ပေါ့တကယ်လို့ဒါဒီနေ့ထပ်လွဲချော်ရင်တော့အပြူတမျိုးဖြုံစဉ်းစားကောင်းစဉ်းစားနိုင်တာပါဒါကTammy Abraham ရဲ့ဖြစ်ရဲ့အပေါ်ကို Chelsea ပြည်သက်တွေကြားထဲမှာမရှိနဲ့ဟိုလူကိုပေးကန်တဲ့နဲ့ဒီလူကိုပေးကန်တဲ့နဲ့ဒီလူ confidence ရစေခြင်းနဲ့ဆိုတဲ့အပြောင်းကြောင်းပြချက်တွေတော့ရှိကြမှာပါဒါပေမဲ့ကစားမတယောက်ရဲ့ respect မရှိတာထက် rules က rules ပဲချမှတ်ထားတဲ့ rules တိုင်းပဲဒီလိုမျိုးပေါ့တခါလေကြာရင်ကစားမနှစ်ယောက်ကြားမှာနားလည်မှုရှိတယ်ဆိုပေမဲ့ဖြစ်လာတဲ့ situation ကကျွန်တော်မှတ်ပြီလား Ross Barkley ကတကယ်အရေးကြီးတဲ့အချိန်မှာအပေါ်ထောင်ကန်ခဲ့တဲ့ဖြစ်ရမှုတွေလည်းရှိခဲ့တဲ့အတွက်ကြောင့်လမ်ဘတ်ကတော့ပြက်ပြက်သားသားဆုံးဖြတ်ထားတယ်ဂျော်ဂျီညိုပဲကန်ရမယ်ဆိုတဲ့ဖြစ်ရထာမီအေဗရာဟမ်ကိုလည်းအပြစ်မမြင်သလိုဒီဖြစ်ရမှာအသင်းကောင်းဆောင်လုပ်ခဲ့တဲ့ Esquilita ရဲ့ဆုံးဖြတ်ချက်နဲ့လောက်ရက်ကိုထောက်ခံပြီးတော့သူကချီးကျူးခဲ့လို့အားလုံးကလည်းချီးကျူးခဲ့တယ်ဒါက Chelsea ပြည်သက်တွေကြားထဲမှာpenalty ဘယ်သူကန်တဲ့လဲဘယ်သူကိုပေးတဲ့လဲဆိုတဲ့အကြောင်းတွေအငင်းပွားနေမှုကိုဒီဘယ်လိုပြောမလဲသုံးသပ်ပေးကြတာပါပြည်သက်တွေကရောဘယ်လိုမျိုးမြင်ကြလဲဘယ်သူကိုကန်တဲ့လဲဒီဖြစ်ရမှာဘယ်လိုလုပ်တဲ့လဲဆိုပြီးမြင်ကြလဲကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်